ဆယ်နှံရဲအစမှာတော့ပတ်ဒီကောင်တကောင်ဟာကောင်းမလေးတယောက်ကိုညာကင်းတခုမှပန်းလေးတစ်ပွင့်လိုက်ပေးနေပါ යි ။ပန်းပေးနေတဲ့သူကရီစားစကားပါပြောနေခဲ့တာပါ။ဒါပေမဲ့ကောင်းမလေးကတော့ဒါလောက်ရုပ်ဆိုးတဲ့သူကိုပြန်မကြိုက်နိုင်ဘူးဆိုပြီးတူတူခါခါညှင်းလို့နေပါ යි ။ဖတ်ဒီရဲ့အချိန်ကြီးကဘလောက်ထိအောင်စိုးလဲဆိုရင်ကောင်းမလေးကအံမာထွက်ရှင်နေလို့တော့မှပြောရတဲ့အထိပါပဲ။ဒါပေမဲ့လည်းဖတ်ဒီကောင်ကရမ်းကိုဖြစ်နေရမလို့ကောင်းမလေးကိုလက်သွားဆွဲပါလေ။လက်သွားဆွဲတော့ဟိုကပားရိုက်လိုက်တာပေါ့။အဲ့လိုနဲ့ဖတ်ဒီကောင်မောင်ချိုကြီးကကြွေသွားတဲ့ပန်းပွင့်လေးတွေကိုကြီးရင်း ပြရလာမှာပေါမှာငွေချွေးလေးရကြံခဲ့ပါတော့တယ်။မောင်ကျော်ကြီးကရန်ကိုဝှာနေခဲ့တာမို့သူလိုက်သမျှစော်တိုင်းကသူ့ကိုញင်းหลုတ်ပါလေ။စော်မရှိတဲ့မောင်ကျော်ကြီးလဲကွန်ပျူတာတဲကအာရှီတွေနဲ့ပဲဘဝကိုဖြတ်သန်းနေခဲ့ရတာပေါ့။ကျော်ကြီးကအပြင်းထွက်ရင်မိမလာလေးတွေကိုလိုက်ဖုန်ကြောင်းနေ။အိမ်မရှိတဲ့ခြေနေဆိုရင်အစားအသောက်ကိုသဘိုးနေအောင်စားတယ်အာရှီကြည့်တယ်။ဒါနဲ့ပဲလုံးလည်ရှာနေလိုက်နေခဲ့တာပါ။ကျော်ကြီးရဲ့တငယ်ချင်းပြောင်ကြီးကတော့စော်ဆောင်ရင်းကြည့်နေကောင်းဖြစ်ပါ යි ။ ကျော်ကြီးကိုရောက်လာတိုင်းအမြဲတမ်းစော်လေးတို့ပွေပပါလာတတ်ပြီးတော့ကျော်ကြီးကိုလည်းမုတ်ဘိုးတွေပါပြီးပြီးအပြင်မှာရှောင်းထွက်ခိုင်းနေကြအောင်ဖြစ်ပါလေ။မောင်ကျော်ကြီးကတော့ပတ်စံလေးယူတယ်၊ပြန်လဲရှောင်းနေ။ဟုတ်တော်လေဟုတ်နေရပါပဲ။ကျော်ကြီးကသူမုတ်သွွားသွွားဝဲစားနေကြစားတော့ဆိုင်ရအယောင်းစေးမလေးကိုလည်းအဖုံးကြောင့်မှနေ။သူကောင်မလေးကတော့သူစားတာတောက်တ่ายကြီးကြီးပြီးတတော်လေးကိုလမ်းနေရပါ။ညနေအားချိုးမပြေတဲ့မောင်ကျော်ကြီးကိုစကားလဲဟုတ်ဒီပတ်ဒီပြန်မပြောပါဘူး။တငယ်ချင်းကောင်းပြောင်းရင်ကတော့ကျော်ကြီးကိုစော်လေးတွေတို့ပွေပြီးတို့နဲ့မိဆက်ပေးပါလေ။ဒါပေမဲ့ပြောင်းရင်မိဆက်ပေးသည်များစော်လေးတိုင်းဟာကျော်ကြီးကိုမကြိုက်ပဲပြောင်းယူပဲကြိုက်သွားကြတာများပါပဲ။ ကျော်ကြီးကဘလိုင်းဒိတ်တွေပါရုပ်နေပြီမယ်လေသူနဲ့စုံမရကောင်းမလာရရင်သူရဲ့ဝါးရဲခန္ဓာကိုယ်နဲ့စိုးနေတဲ့ရုပ်ကိုပဲအတီးကခြာပြီးအဖြစ်တင်သွားချင်ပါပဲအဲဒီမှာမောင်ကျော်ကြီးကလည်းအလွယ်လေးချော်ချော်ကြီးလှုပ်တော့ကိုထိလိုက်ရောက်တမတာလေးပါရင်ခံရတာပေါ့ဗျာဒါပေမဲ့တရဲမှာတော့ကျော်ကြီးကန်ကောင်းပြီလို့တင်ပါတယ်မိမလာလေးတယောက်ကသူ့ကိုဆက်သွယ်လို့ရမယ်ဘုန်းနံမပေးတော့ခဲ့ပါလေအဲ့ဒါနဲ့ကျော်ကြီးလည်းပျော်ပြီးတော့သူ့အမေရဲ့သေးဆိုင်လေးကိုပြန်ငေ့တာပေါ့ကျော်ကြီးရဲ့အမေကတော့လမ်းဘေးမှာရက်ဆိုင်လေးဖွင့်ထားတာပါအဲဒီဆိုင်လေးမှာတော့ကျော်ကြီးကိုအမြဲတမ်းအေးတရာယူပြီးဆက်ဆံပေးတဲ့ရုပ်စုံမလေးတယောက်ရှိပါလေ သောဆူမာလီယာဂျော်ကြီးရဲ့ငယ်ငယ်ငယ်ချင်းမှာဒါပေမဲ့ဂျော်ကြီးကတော့ရော်ဆူမာလီယိုမျက်နှာသာသိမ့်မပေးပါဘူးမနာတော်ဝဆိုင်းမာတွေးခဲ့တဲ့ဆော်လီရဲ့ပုံနံဘကိုဂျော်ကြီးကခေါ်ဖို့ကြံစည်နေပါလေဖြစ်ချင်တော့ဆော်လီကဘဲတွေဝင်နေဘောလုံးကန်နေရဲ့ချင်းဖြစ်တာမို့ဂျော်ကြီးရဲ့ပုံကိုမကင်မအောင်ရုပ်လဲဆိုပြီးဝါလဲဝါရဲဂျော်ကြီးကိုဘသူမှပြန်မကြိုက်ပါဘူးဂျော်ကြီးကိုအေးတရားယူပြီးတော့ပုံခေါ်မဲ့မိန်းမတယောက်ပဲရှိပါလေအဲ့ဒါကတော့ဂျော်ကြီးမကြိုက်တဲ့ရော်ဆူမာလီပဲဖြစ်ပါလေဂျော်ကြီးကတရက်မှာအင်ကြီးဆိုင်တဆိုင်အားကောင်းမာလီကိုဖုံးကြောင်းပါလေ သူကနေရှိသေးပြီးဖုန်းနေပဲလိန်ခေါ်နေအောင်ဟိုကောင်မလေးကနောက်ထပ်မခေါ်ဘူးပြောလိုက်တယ်ပေါ့အဲ့လိုနေမောင်ကျော်ကြီးလည်းသူ့ဘောအောင်သူဝင်းနဲ့သွားပြီးစိတ်နဲ့လူနဲ့မကပ်ဖြစ်နေပါလေလူကလည်းတွွှချောင်ချောင်ဖြစ်နေပြီးတော့အလုပ်ထဲမှာလည်းအလွယ်လွယ်မှားမှားဖြစ်ကုန်တာပေါ့ရုပ်ဆူမလေးကတော့ကျော်ကြီးကိုအမြဲတမ်းကြ ữu တိုက်ဆိုင်ရှိပါတယ်အဲ့ဒီကကျော်ကြီးတို့ရဲ့ဆံဦးမင်းမကျော်လေးတုံးရောက်အေးရလာတော့ပါတယ်ကျော်ကြီးကလည်းမာဆိုရင်ရင်မတော်မချောင်တဲ့ကောင်ဆိုတော့မင်းမကျော်လေးတုံးအောင်နားမှာရောင်လေးလေးနဲ့သွားထိုင်နေပါလေအစ်စော်လေးတွေထွက်သွားပြီးတော့ရုပ်ဆူမလေးကိုဆိုင်းဆောင်ခိုင်းပြီးသူကနောက်ကနေလိုက်သွားပါ အိမ်နောက်ဒီဇလန်ရဲ့ထိဆုံးမှာပြစ်ခဲ့တဲ့အတိုင်းပဲកောင်မလေးကိုရိဇာစကလိုက်ပြောတာပါ။မှတ်မိကြတယ်မလား။ဟိုကောင်မလေးပိုင်းရိုက်လို့ရတော့ဒီကောင်ပေတရန်လေးပေါ်မှာငိုပြီးကြံခဲ့ရလေ။လည်းနဲ့အင်းညာဂျော်ရီရဲ့ညွှူးပြီးတော့မှယောက်သွားနေခဲ့ပါလေ။ကိုယုံသူပြန်လာရေးလမ်းမှာကားလမ်းမောက်သူဖြတ်ကူတော့အချိန်ပြင်းပြင်းနဲ့မောင်းလာတဲ့ကားတစ်စီးကဂျော်ရီကိုဝင်တိုက်သွားပါတော့တယ်။လည်းနဲ့မောင်ဂျော်ရီလည်းရေးပေါ်ခံတဲ့ကိုယောက်သွားခဲ့ရပေ။ဂျော်ရီရဲ့မျက်နာကသုံးစားလို့မရအောင်ထိခိုက်သွားခဲ့မှုမျက်နာတစ်ခုလုံးကိုအစားထိုးပြုပြင်မှုလိုအပ်တယ်ဆိုပြီးဆရာဝန်ကပြောပါ යි ။ ရှင်ရှင်တော်ကိုရီးယားနိုင်ငံမှာရှိတဲ့တော်စုံခွဲစိတ်ဆရာဝန်နေစုပြီးတော့မှဂျော်ယီကိုစမ်းသက်ခွဲစိတ်ကြမှာပါ။အဲလိုနဲ့သူ့ရဲ့မိဟလည်းခွင့်ပြုလိုက်တယ်ပေါ့။မောင်ကျော်ကြီးကခွဲစိတ်ပြီး၃လလောက်ကြာတဲ့အချိန်အစားအစာလေးကောင်းကောင်းစားလို့မရပါဘူး။ဆေးရုံမှာလဲလေ့ကျင့်ခန်းတွေပါလုပ်နေကြတာမျိုးပိန်သွားခဲ့ပါလေ။ဒီလိုနဲ့မောင်ကျော်ကြီးရဲ့ချို့ယိုးပြေရမယ့်နေကိုရောက်လာခဲ့ပါပြီ။မောင်ကျော်ကြီးချို့ယိုးပြေပြီးတဲ့နောက်မှာတော့အမေဖြစ်သူက"နေငါသားရောဟုတ်ရဲ့လား"ဆိုပြီးမေးယူရတဲ့အဖြစ်ဖြစ်သွားပါ යි ။မောင်ကျော်ကြီးကိုမှန်ယူပြီးပြရတဲ့အခါမှာတော့ မောင e, ်က an huh ျ e ော်ကြီးဟာပါယံကိုတန့်သွားခဲ့ပြီပဲဖြစ်ပါ යි သူရဲ့မျက်နှာကိုမှန်ထဲမှာပြန်ကြည့်ရင်းနဲ့မောင်ကျော်ကြီးကြီးနူးလို့နေပါရင်ရရာရာအားလုံးကပြောင်းလဲခဲ့ပါပြီမောင်ကျော်ကြီးကိုစေယုံကသူနာပြုမအဖွဲလေးရောင်မှဝိုင်းပြီးတော့မပွန်ချောင်းနေခဲ့ပါ යි မောင်ကျော်ကြီးစားဖို့တောက်ဖို့ပညာတွေကိုလဲသူနာပြုမလေးတွေကလက်ဆောင်ပေးကြပါ යි တင်ငယ်ကြီးပြောင်းရင်ကလည်းအရန်ကိုလမ်းသွားတဲ့မောင်ကျော်ကြီးအတွက်ပျော်နေရှာပါ යි ပျော်ကြီးကသူ့ရဲ့ထုံဆန်တိုင်းပဲကြော်ယူမင်းအဲ့လောက်တော့လမ်းသွားပြီဆိုတော့ဟိုဘက်ကကောင်းမလေးကိုတွေ့ပြီးဖွ ंछ ောင်းချည်စမ်းကွာဆိုပြီးခိုင်ပါ အဲ့လို့နဲ့ကျော်ကြီးလဲကြောက်ရွံ့ကြောက်ရွံ့နဲ့ဖုန်သွားကြအောင်တာပေါ့နိုင်ငံခြားသူတွေကလည်းအယံကိုတီကြီးခံကြရစ်ကျော်ကြီးရဲ့ရုပ်သွင်ကိုသဘောကြပြီးရောမှကိုယ်သွင်တွင်ပြုလိုက်ပါတော့ဒါအားတော့ကျော်ကြီးရဲ့ပထမဦးဆုံးသောရှေးစစ်ပွဲကံကွင်းရရင်နေပဲဖြစ်ပါ යි ဘလို့နဲ့ကျော်ကြီးကဖက်တီဘွားတော်ကသူ့အမည်မုံသွာဝယ်စားနေကြဈေးဆိုင်လေးကိုပြန်ရောက်ခဲ့ပါသည်အဲ့ဒီဆိုင်လေးမှာမိုးတခုခုစားနေတော့အယံကိုလန်းနေတဲ့ကျော်ကြီးကိုအရောင်းဆိုင်မှလေးကခိုးကြည့်နေခဲ့ပါသည်ဒီကောင်မလေးကကျော်ကြီးဖက်တီဘွားတော်ကသူ့ကိုမျက်နှာသာမလုံးမှမပေးခဲ့တဲ့သူပါ အခုလေဂျော်ကြီးတောက်ဖို့ဆိုပြီးကော်ပီတစ်ခွက်လက်ဆောင်တော့ဝဲတိုက်လိုက်ပါသေးတယ်။ဂျော်ကြီးကတော့သူ့ရဲ့ဖုံးအဆုပ်လေးတွေကသူ့ကိုညင်းခဲ့တဲ့မိန်ကလေးတွေရဲ့တပ်ပုံတွေကိုတပုံဝင်းတပုံလိုက်ကြည့်နေပါလေ။အဲလိုနဲ့ပထမဦးဆုံးသူ့ကိုညင်းခဲ့တဲ့ကောင်းမလေးနဲ့တွေ့ပြီးဒိတ်လုပ်ပါလေ။ဖတ်တီဘွားတော်ကယွန်ချားလေးជីနေជីခဲ့တဲ့ကောင်းမလေးတွေကလေကိုလူကျော်ဖြစ်သွားပြီးရောက်မှာတော့ဘဲရှိန်များဖြွန်ပြောမလဲဆိုပြီးစောင့်နေကြပါလေ။ဂျော်ကြီးကတော့ကြက်စားရှိအောင်တတ်တပ်ပါပဲသူတို့ကိုပြစ်ထားခဲ့ပါလေ။အဲဒီတော့မောင်ဂျော်ကြီးကဖုံးနေရတဲ့သူ့ကိုမျက်ရည်ချောင်းအောင်လှောက်ခဲ့တဲ့ အဝိစားဆိုင်ရကောင်းမလေးစီကိုသွားပြီးတော့မှခြေဆန်းပွဲသွားကံပါတယ်။ဂျော်ရီယာသူ့မိရဲ့ဆိုင်မှာစပွဲတော့ဝင်လုံးနေတော့မှာပဲ။ဆိုင်မှာအရလာတောက်တဲ့ကောင်းမလေးတွေကလည်းဂျော်ယီကိုခိုးခိုးကြည့်နေတတ်ပါလေ။တရမာဂျော်ယီကိုပာရိုက်လွှဲတဲ့ကောင်းမလေးအဖွဲပြန်လာတယ်။ဘေးကကောင်းမလေးမျိုးကဂျော်ယီကိုပာတတ်နေဆိုပြီးပြောနေကြတော့အလေးရကောင်းမလေးကတော့သူညင်းလွတ်လိုက်တဲ့ဗတ်ဒီဆိုတာကိုသိပါလေ။အချိန်တုန်းကသူပာရိုက်လွှဲတဲ့ဂျော်ယီကတော့အခုချိန်မှာပာရန်တန်းနေခဲ့ရင်မှနှမြောတတဖြစ်နေပါလေ။ ဒါမြဲတကယ်ချင်းကော်မာလီနိရောအပြင်ကိုပြန်ထွက်သွားတော့မှာတော့ဒီကော်မာလီပြန်ရောက်လာပါတယ်။အဲဒီခါမှာတော့သူ့ဘက်ကနေဆာပြီးတော့မှာအီသာစကဆာပေါ်တာပါ။ဒါမြဲကျော်ကြီးကတော့ပြန်မချင်နိုင်မဟုတ်ပြန်မချင်နိုင်မယ်လေဒီကောင်ဂိုးတွေပါပြီးတော့တွင်းပါတယ်။ကျော်ကြီးရဲ့ရှင်နေမှာတိတ်တကိုချစ်နေရတဲ့ကော်မာလီတယောက်ရှိပါယင်။အဲဒါကတော့သူ့ပတ်ဒီဘဝတော့ဟာသူ့နားမှာအမြဲတမ်းရှိခဲ့ပူတဲ့ရုပ်ဆိုးမလေးပဲဖြစ်ပါတယ်။ဒီလိုနဲ့ကျော်ကြီးရရုပ်ဆိုးမလေးကိုလိုက်ရှာခဲ့ရေပို့ရုပ်ဆိုးမလေးလို့မိသားစုဟာအရင်အိမ်မှာမနေတော့တာမို့သူတခြားနေတနေကိုသွားရှာရတယ်။ကံကောင်းထောက်မှဆိုတာပဲရုပ်ဆိုးမလေးနဲ့ ကျော်ဆိုးမလေးကလည်းအရင်လိုရုပ်ဆိုးမနေခဲ့တော့ပါဘူး။ကျော်ကြီးရဲ့မယားလေးအလုံအယံစူးစားတဲ့ရုပ်ဆိုးမလေးကိုသဘောကျပါတယ်။အဲ့လို့နဲ့ကျော်ကြီးတို့ဆိုင်မှာရုပ်ဆိုးမလေးလည်းစပွဲတော်ဝင်လုပ်ခဲ့တယ်ပေါ့။ကျော်ကြီးရဲ့ချင်းနေပါရေးလည်းကစားမှလို့သူ့ရဲ့ဘောရီဆားရှာနဲ့အရန်ကိုတောက်လာခဲ့ပါတယ်။ကျော်ကြီးကိုငင်းလုပ်ခဲ့တဲ့မိမလာလေးတွေကလည်းအခုကျော်ကြီးရဲ့အိမ်မှာတန်းကိုစီနေခဲ့ပါတယ်။ညပတ်ညပတ်တွေမှာကျော်ကြီးစီကိုမိမလာလေးတွေတယောက်ကတော့အမြဲတမ်းရောက်နေတတ်ပါတယ်။ကျော်ကြီးကလည်းတတက်လို့မစားတတ်တဲ့မောင်ချိုင်းမှလို့လာသ먀တို့ဘောလုံးကန်လွတ်တယ်ပေါ့။ ကျော်ရွေးတငယ်ချင်းပြောင်းရင်လည်းကျော်ကြီးလို body structure တောင်းရင်လိုသူနဲ့အတူချင်းလိုက်စော်ပါ යි လို့နဲ့တည့်ရမှာတော့မောင်ကျော်ကြီးဟာသူ့ရဲ့ရုပ်ဆိုးမာလေးကိုဤစားစကားဖွင့်ပြောလိုက်ပါတော့တယ်အဲ့လိုနဲ့ရုပ်ဆိုးမာလေးကိုသူ့ရဲ့အိမ်ကိုသူပြန်ခေါ်လာခဲ့တယ်ဟဲ့ရှင်အိမ်မှာတငယ်ချင်းပြောင်းရင်ရှိနေရမှုအပြင်းထွက်ခိုင်းလိုက်ပါတော့တယ်တန်တရာကလှဲပိန်းတစ်ခုလိုပဲလဲပတ်နေပါတယ်အရင်ကကျော်ကြီးကိုစော်ခေါ်လာတိုင်းအပြင်းထွက်ခိုင်းခဲ့တဲ့မောင်ပြောင်းကြီးဟာအခုချိန်မှာသူဝေ့ပြန်လေခဲ့ပါပြီ အရင်တော့ကယုံချားတဲ့ခြေတွေနဲ့ဂျော်ကြီးကိုကြီးခဲ့တဲ့မိမနာလေးတွေအားလုံးကလည်းအခုချိန်မှာဂျော်ကြီးရဲ့အောက်ကိုပြပြဝှေ့ရောက်ရှိနေပြီဖြစ်ပါတယ်။ဒီလိုနဲ့ဂျော်ကြီးရဲ့ရုပ်ဆိုးမလေးတွေကအတူတူလက်ထပ်လိုက်ကြပါတယ်။သာသာမိမိလေးတွေလည်းအများကြီးမွေးခဲ့တယ်ပေါ့။ဒါပေမဲ့ဂျော်ကြီးရဲ့ရုတ်ကအရင်ကတည်းကရုပ်ဆိုးတာမှို့လို့သူမွေးလာတဲ့သာသာမိမိလေးတွေကလည်းရုပ်ဆိုးလေးတွေပဲဖြစ်နေပါတယ်။ဒီဆက်ခါလေးရဲ့နာမည်ကိုတော့ New Flora လို့ခေါ်ပါတယ်။ကျွန်တော်တို့ဘဝအသစ်စတင်ခြင်းပေါ့။ Korea Adapt 80+ ဈေးဝင်ပါလေ။ဒါကြောင့်မို့လို့ဒီကားလေးကိုအသက်70ရောက်လူငယ်တွေလုံးဝကြည့်လို့တော့မရပါဘူး။ဒီဇက်လန်လေးကို Golden Channel ရာမြန်မာဆိုင်အထိုးနဲ့တင်ဆက်ပေးထားတာပါ။သင်ငယ်ချင်းတို့အနေနဲ့ဒီဆက်ကားလေးရဲ့ full video ကိုကြည့်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ Telegram Channel သူရင်း Win A Movie ဆိုတဲ့ Channel လေးကို yay share ပြီးတော့မှခြေလို့ရပါလေ။အဲဒီ Channel မှာကျွန်တော်တင်သမပြဗီဒီယိုတိုင်းရဲ့ full video တွေအားလုံးကိုကျွန်တော်တင်ပေးထားပါသေးတယ်။သင်ငယ်ချင်းတို့က free ကြည့်လို့ရပါလေ။ ကျွန်တော်တို့တူရည်နေဆိုပဲဖြစ်ပါရဲ့တင်ငယ်ချင်းတွေအားလုံးပဲစီယူပါကျွန်တော်နောက်ထပ်တင်ဆက်မဲ့ဗီဒီယိုလေး inne တူတူပြန်တွေ့ကြကြပါဗျာတအားပြောချင်ပွဲနေရည်လေးတွေကိုပိုင်ဆိုင်နိုင်ကြပါစေနော်